ခုမိလာပါခင်ဗျာဟုတ်ကဲ့ခုဒီရပိုင်းပါဘောเนาะဒီလူလူကြမှာစိတ်ဝင်စားမှုမြင့်တက်နေတယ်ဒီ AR ကြီးမျက်စုံစင်နေပေါ့เนาะဟုတ်ကဲ့ဒီနိုင်ပတ်သက်ပြီးပြောဆိုမှုတွေတော်တော်များပါတယ်ဟုတ်ကဲ့ကျွန်တော်သိချင်တာဒီပြည်သူလူထုကဘာကြောင့်ပေါ့เนาะဒီမျက်စုံစင်နေကြီးဆက်လို့မအောင်စိတ်ပူနေလို့ထင်တယ်ခင်ဗျာကျွန်တော်တို့ကြတော့ဒီမျက်စုံဆိုတာ AR ကြီးမြင့်ကအစားပေါ့ AR ကြီးမြင့်ကနေတောက်လျှောက်တနိုင်ငါလုံးကဒီအရာဝမြစ်ကိုမိခိုအားထားနေကြတဲ့ခါကျတော့အရာဝမြစ်ကမြစ်စုံဆယ်တိဆောက်လိုက်မှဆိုရင်ကျွန်တော်အရင်သိရတာအမြင့်ပေ900လောက်သူကဒီဒံကြီးကိုဆောက်လိုက်မှဆိုရင်အဲ့ဒံပဲရေလောင်မဲ့နေရာမှာရွာတွေတော်များနေမြုပ်သွားမယ်။နောက်ဗုဒ္ဓဘာသာရဲ့ဇီတီတွေတော်များနေမြုပ်သွားမယ်။အဲ့ဒါဆိုရင်တော့ခုပေါ့အဲ့ဒါပို့ဆိုရင်တော့ကျတော့ပြောမှဆိုရင်ဒီစကိုင်းတိုင်းရဲ့စကိုင်းငလင်ကြီးကအဲ့ပြတ်ရွှေကြောင့်အဲ့ဘက်မှာရှိတယ်ဆိုငလင်သူတိနာထာနာရီကိုစမ်းတတ်ချက်ရလည်းသိရတယ်ဘုံမိရာရ။အဲကြအဲ့ဒိန်နာတကယ်လို့ပြုပြတ်သွားမှဆိုရင်ကျွန်တော်တို့ဒီချီနာကိုဆက်ကပိုင်းပြုံးကျွန်တော်တို့ဒီပမော်တို့ဒီတောက်လျှောက်ပိုင်းနေဆိုတော့မိနစ်ပိုင်းတွေမှာကျွန်တော်ရေလောင်းသွားနိုင်တယ်အာနေတွေရှိရတခုပေါ့နောက်တစ်ခုအဲ့ဒိန်ဆောက်လို့ကြမ်းပြင်းရေရဲ့ဟိုစီးသင်းမှုနုံနေနေရွာတဲ့ခါကျတော့ကျွန်တော်တို့ရေချောင်းတွားလာမှုအခက်အခဲများရှိပါအခုတော့မှကျွန်တော်တာပိရေအားလက်စစ်ဒီဆောက်လဲတဲ့ကြောင့်မို့ကျွန်တော်တို့အဲဒီအတိနစ်ဆောက်လာတဲ့ဘုံဘုံမှာစက္ကန့်အမိုင်မှာအဲ့ဒါဒီဆောက်လာလို့ကျွန်တော်ဘုံဘုံတော့ရေးတော်တော်ပါဝိုင်းမှာဘုံဘုံစိတ်ကောင်းအရင်တော့ဆက်နေရဒီဒီမော်ရီကန်နာကဘုံမဆိုင်ကန်နာတော့ကျွန်တော်တောင်းနေခုံညာခဲ့တယ်ဒါတွေဟိုဒတိုင်းမီလုံးတိုက်တာနဲ့ခံစားမှုကိုကျွန်တော်စိုးရိမ်တာဖြစ်တယ်ပီတူတွေများလည်းအဲ့တိုင်းကိုကျွန်တော်တို့ဒီမြစ်စုကြီးကလာမတိဆောက်ဖို့တော့ကျွန်တော်အနေစိုးရတော့လွတ်တော်ဖို့ဆိုတော့တိုက်ထွန်းတာရှိပါတယ်အဲ့တော့ဒီမျက်စုံဒီကထားလို့မှာပေါ့တရုတ်ပြည်ပေါ့နော်တရုတ်နိုင်ငံလုံးမှာဆိုမြန်မာနိုင်ငံမှာဆိုရင်ဒီတရုတ်စီမံကိန်းတွေကတော်တော်များရှိတာလေအဲ့တော့ဒီစီမံကိန်းတွေရဲ့ကောင်ဟိုပွင့်လင်းမြင်သာမှုရှိတာသူတို့ရဲ့အချိုးစီးပွားတွေရာရောတကယ်ကိုပြည်သူလူထုအတွက်အဲ့ပေါ့နော်ဒီတောင်ဝင်းမှုတောင်ဆောင်မှုရှိအချိုးစီးပွားဒါမှမဟုတ်လေသူတို့ဖက်ပဲဖြစ်နေတာဘလို့ပြင်းလဲဆိုတော့ဒီရောက်ကျွန်တော်တို့ကျတော့အဲ့မျက်စုံရေကာတာစီမံကိန်းနဲ့ပတ်သက်မှာစပြီးစာချုပ်ချုပ်တဲ့အချိန်ကျွန်တော်ဆိုရမယ်မဟုတ်ဘူးခင်ဗျာအဲ့အချိန်မှာတမန်တော်ဦးသိန်းစီလက်ထက်မှာကျွန်တော်ဦးရင်းစီမတိုင်ခင်ကလေးအောင်သူစာချုပ်ချုပ်ဆိုခဲ့တာဘယ်အတိုင်းလာဒီချုပ်ဆိုခဲ့တယ်ဆိုတော့ကျွန်တော်လည်းမသိတာပါခင်ဗျာကျွန်တော်ဆိုရတဲ့အခါကျတော့ဒီမြစ်စုံကြီးကာတာစီမံကိန်းကိုကျွန်တော်တို့ကလုံးဝတားမြစ်ဖို့အတွက်ကျွန်တော်တို့ဦးရင်းစီလက်ထက်မှာကတည်းကကျွန်တော်အားလုံးဒီပြည်သူနဲ့တွဲမှကျွန်တော်တို့ဆန့်ကျင်ခဲ့ရတာဖြစ်ပါတယ်ခုလဲကျွန်တော်တို့ဒါပြည်သူနဲ့တတားလည်းပဲဆန့်ကျင်မှုကျွန်တော်ရည်ရွယ်ထားပြီးသားပါဒီမြစ်စုံကြီးကာတာစီမံကိန်းကိုတတ်နိုင်လို့သူတို့စာချုပ်ပါအချက်လက်တိုင်းရောကြီးပြီးဖို့ဆိုလဲကျွန်တော်တို့ရောကြီးပြရမှာဖြစ်ပါတယ်အဲမဲ့အဲ့မှာအချက်လက်ကဘာရီပါမမသိဘူးငွေမောင်းဘလောက်မှန်းဆိုတာအတိအကျမသိသူတို့အနေနဲ့ပြောမဆိုပေါက်ကက်မနီနဲ့ဘလောက်ထည့်ချုပ်ထားမှလဲကျွန်တော်အတိအကျမသိတော့ကျွန်တော်လည်းဒါရီပြောရခက်ပါတယ်ဒါပေမဲ့ဘလူပဲဖြစ်တရုတ်တီအနေနဲ့လုတ်တယ်ဆိုတာကျွန်တော်တော်တော်များကြည့်ရတာသူတို့ကိုဂျိုးမပါဘဲနဲ့လုတ်တာတော့မရှိဘူးကျွန်တော်မြန်မာနိုင်ငံရဲ့အချိုးစည်းဝါးကိုရည်ရွယ်ပြီးလုတ်တာဆိုတော့မရှိပါဘူးအထူးသဖြင့်ကြည့်မယ်ဆိုရင်ရေနံပိုက်လမ်းကိုကြည့်လိုက်ကျွန်တော်မြန်မာနိုင်ငံတစ်ဝက်လောက်ထက်မြန်မာနိုင်ငံပိုင်းခြားဖြတ်သွားပြီးမှပြည်သူတွေအကျိုးခံစားဖို့အတွက်ဘာမှမရှိဘဲနဲ့ပြောမယ်ဆိုရင်စာချုပ်ချုပ်တဲ့လူတွေကအကျိုးခံစားရေးပြည်သူအကျိုးမပါပါဘူး။ဒါကြောင့်ကျွန်တော်ဆိုလက်ထက်မှာတော့ပြည်သူအကျိုးအတွက်ကိုရည်ရွယ်ပြီးမှနောက်လာမယ့်ပြုံးနဲ့ပတ်သက်တဲ့စီမံကိန်းဆိုရင်ပြည်သူအကျိုးဘယ်လောက်ထိခံစားရမှာဆိုတော့အတိအကျဆောင်ရွက်ဖို့ကျွန်တော်ရည်ရွယ်ထားပါတယ်ခင်ဗျာ။ကျေးဇူးတင်ပါတယ်ခင်ဗျာ။ဟုတ်ကဲ့ဟုတ်ကဲ့။ကောင်းတော့ပြောတာ။ဟုတ်ကဲ့။ဟုတ်ကဲ့။အဲ့တော့ဒါပါလေးနော်။ထပ်ပြီးတော့မယ်။